တာလီစွာပါဒီကနေ့ဒီဇင်ဘာလ20ရက်နေ့နရွင်စရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုဒီမတင်ဆက်တွေကတင်ဆက်ပေးသွားပါမယ်ရှင်။ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့တောင်ကုန်းမှာမိုင်းဆွေးတိုက်ခိုက်ခံရပြီးဒဏ်ရာရရှိသွားတဲ့စစ်သား6ယောက်ကိုရဟတ်ရင်နဲ့ယူဆောင်သွားခဲ့တဲ့သတင်း။ရန်ပင်မြို့တိုက်ပွဲကြောင့်ဒေသခံပြည်သူထောင်နှင်းချီထွက်ပြေးနေရတဲ့သတင်း။အရှုံးနဲ့ရင်ဆိုင်နေရတဲ့စစ်ကောင်စီဟာရခိုင်တပ်တော်အေအေကိုမကျေနပ်တာကြောင့်မူရင်းစေဝါနဲ့ဆွဆဲပြီးမဟုတ်မမှန်သတင်းထုတ်ပြန်လာတာဖြစ်တယ်လို့အေအေပြောခွင့်ရသူပြောတဲ့သတင်းတွေအပါအဝင်တခြားစိတ်ဝင်စားဖို့ကောင်းတဲ့သတင်းတွေကိုတင်ဆက်ပေးသွားပါမယ်ရှင်။တောင်ကုန်းမြို့နယ်မှာမိုင်းဆွဲခံရပြီးဒဏ်ရာရရှိသွားတဲ့စစ်ကောင်စီတပ်သား6ယောက်ကိုရဟတ်ရင်နဲ့ယူဆောင်သွားတယ်လို့စစ်ကောင်စီတပ်နဲ့နှိစက်တဲ့သတင်းရင်းမြစ်တွေကပြောပါရယ်။ဒီဇင်ဘာလ18ရက်နေ့ညနေပိုင်းကတန်တွဲဖက်ကနေတောင်ကုန်းဖက်ကိုလာတဲ့လမ်းမှာရခိုင်တပ်တော်အေအေကမိုင်းဆွေးတိုက်ခိုက်ခဲ့တာပါ။အဲ့ဒီမိုင်းဆွေးတိုက်ခိုက်ခံရတာမှာဒဏ်ရာအပြင်းထန်ရရှိခဲ့တဲ့စစ်ကောင်စီတပ်သား6ယောက်ကိုရဟတ်ရင်နဲ့ပို့ဆောင်ခဲ့တာဖြစ်တယ်လို့စစ်တပ်နဲ့နေဆက်သူတွေကနရင်စရာကိုပြောပါရတယ်။ဒဏ်ရာရရှိတဲ့စစ်ကောင်စီ6ယောက်ကိုအဲ့ဒီနေ့ည7:00နာရီကျော်လောက်မှာပဲရဟတ်ရင်နဲ့မင်္ဂလာတုံစစ်ဆေးရုံကိုအရေးပေါ်ခေါ်ဆောင်သွားတယ်လို့ဆိုပါရတယ်။ဒီကိစ္စနဲ့ပတ်သက်ပြီးအသေးစိတ်သိရှိနိုင်ဖို့အတွက်စစ်ကောင်စီဘက်ကဖုန်တန်းဆက်သွယ်မေးမြန်းခဲ့ပေမယ့်ဖုန်းလက်ခံဖြေကြားရှင်းမရှိခဲ့တာကြောင့်နရင်စရာအနေနဲ့တိကျအတည်ပြုချက်တော့ရယူနိုင်ခြင်းမရှိသေးပါဘူး။တန်တွင်းနဲ့တောင်ကုန်းကြမှာရခိုင်တပ်တော်ကမိုင်းဆွေးတိုက်ခိုက်ခံရပြီးနောက်စစ်ကောင်စီတပ်ဖက်ကလက်နက်ကြီးလက်နက်ငယ်တွေနဲ့ရန်သက်ပစ်ခတ်ခဲ့တယ်လို့သိရပါဗျ။ရန်ပြည်မြို့မှာရခိုင်တပ်တော်အေအေနဲ့စစ်ကောင်စီတပ်တို့တိုက်ပွဲဖြစ်ပွားခဲ့ပြီးနောက်ဒေသခံပြည်သူထောင်နှင်းချီပြီးထွက်ပြေးတိမ်းရှောင်နေရတယ်လို့သိရပါဗျ။ရန်ပင်မြို့မှာဒီဇင်ဘာလ18ရက်နေ့ကရခိုင်တပ်တော်နဲ့စစ်ကောင်စီတပ်တို့တိုက်ပွဲပြင်းပြင်းထန်ထန်ဖြစ်ပွားခဲ့ပြီးနောက်စစ်ကောင်စီတပ်ကမြို့ပေါ်နဲ့အနီးအနားပတ်ဝန်းကျင်ကိုလက်နက်ကြီးနဲ့လေကြောင်းပစ်ခတ်မှုတွေဇက်တိုက်လုပ်လာတာကြောင့်ရန်ပင်မြို့ပေါ်ကဒေသခံအများအပြားဖျက်ပြေးတင်းချောင်လာကြတယ်လို့ဆိုပါရယ်မြို့ပေါ်ဒေသခံတွေဟာဒီဇင်ဘာလ19ရက်နေ့မနေ့ထီဖျက်ပြေးတင်းချောင်သူတွေဆက်လက်ရှိနေပြီးတော့လက်ရှိမှာရန်ပင်မြို့ပေါ်ကပြည်သူတွေဟာနှိစက်ရကြေးရွာအချို့မှာခိုလုံနေရတယ်လို့ဆိုပါရယ်စစ်ကောင်စီတက်ဆွဲထားတဲ့ရံပြည်မျိုးမြို့မဇေကြီးအနာတိုင်တောင်မှာလဲတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားခဲ့တယ်လို့သိရပါဗျ။တိုက်ပွဲတိုင်းအရှုံးနှိုင်းရင်ဆိုင်နေရတာကြောင့်ရခိုင်တပ်တော်အေအေကိုစစ်မြေပြင်မှာတိုက်လို့မနိုင်လို့မကျေနပ်ဖြစ်နေတဲ့စစ်ကောင်စီကမူရစေဝါနဲ့ဆွဆဲပြီးမဟုတ်မမှန်သတင်းထုတ်ပြန်လာတာဟာရခိုင်တပ်တော်ကိုလူထုအယုံကြည်မိစေဖို့အတွက်ဆွဆဲလာတာဖြစ်တယ်လို့အေအေပြောခွင့်ရသူဦးခိုင်သူကပြောပါဗျ။ဒီဇင်ဘာ16ရက်နေ့ကထုတ်ဝေတဲ့စစ်ကောင်စီပိုင်းမြမအလင်းသတင်းစာမှာရှမ်းပြည်နယ်နဲ့ရန်ကုန်တိုင်းဒေသကြီးတွေမှာငွေကျပ်51.89ဘီလီယံတန်ဖိုးရှိ ICE နဲ့တန်ကျော်ထင်းချုပ်ဓာတ်ပစ္စည်းကဖင်800နဲ့အတူအေအေအဖွဲ့ဝင်တွေပါဝင်တဲ့မူရဲမောင်ခိုဂိုက်အဖွဲ့တွေကိုထုတ်ပေါ်ဖန်ဆီရမိခဲ့တယ်လို့နောက်ကျောမျက်နှာပုံသတင်းမှာဖော်ပြထားပါတယ်။အဲဒီလိုစစ်ကောင်စီပိုင်းသတင်းစာမှာရခိုင်တပ်တော်ကိုမူရဲစေဝါနဲ့ပတ်သက်ပြီးစွဆဲရေးသားထားတာနဲ့ပတ်သက်ပြီးရခိုင်တပ်တော်အေအေပြောခွင့်ရဦးခိုင်သူခါကနရင်စရာကိုပြောပါရစေ။ဒီစစ်ကောင်စီမီဒီယာတွေကဒီလောက်ကျန်ဝါဒဖြန့်ဆွဆွေးထားတဲ့ဒီမူရင်းစေဝါကိစ္စဆွဆွေးချက်တွေဟာဟိုကျွန်တော်တို့အဖွဲ့အစည်းနဲ့ဟိုလုံးဝကိုပတ်သက်မှုမရှိဘူးဆိုတာအတိပေးလို့ပါတယ်။ဟိုဒီဟာကတော့ဒီစစ်ကောင်စီအနေနဲ့ဒီတခိုးကလူပြန်ဟစ်တဲ့ဟိုလောက်ရမျိုးသာဖြစ်တယ်ဗျ။အော်နောက်တစ်ချက်ဒီထောက်ပြလိုတာကတော့ဒီအကြမ်းဖက်စစ်ကောင်စီဟာစစ်မြေပြင်မှာရှုံးနိမ့်မှုတွေများလာတဲ့အတွက်ဒီညီနောင်မဟာမိတ်အဖွဲ့ဝင်ဖြစ်တဲ့ဒီကျွန်တော်တို့ ULAA ကိုဒီနိုင်ငံရေးအောက်လန်းကြီးတွေဒီနိုင်ငံရေးညှိလုံးတွေကိုအသုံးပြုပြီးတော့ဒီတည်င်းတူတည်င်းမားတွေကိုဟိုရည်ရွယ်ချက်ရှိရှိနဲ့ဒီလောက်ကြံဖန်တီးပြီးတော့ဖြန့်ဝေနေတာတွေကိုတွေ့ရပါတယ်ဟိုဒါဟာအခုမှဒီလောက်တာတော့မဟုတ်ပါဘူးဒီအရင်လွန်ခဲ့တဲ့ဒီ2018 2019 2020ဒီစစ်ပွဲကာလတွေတုန်းကလည်းဒီသူတို့စစ်ကောင်စီဘက်ကဟိုထိခိုက်ကြဆုံးမှုတွေများလာရင်ဟိုဒီလိုပဲမူရေးစေဝါအကြောင်းပြဟိုဆွဆွေးမှုတွေကိုလောက်ခဲ့တာရှိပါတယ်ပြီးခဲ့တဲ့2018 2019 2020စစ်ပွဲကာလအတွင်းကလည်းစစ်တပ်ဘက်ကအကြရှုံးများလာရင်အခုလိုမူရင်းစေဝါအကြောင်းပြဆွဆွေးမှုတွေလုပ်ခဲ့ဖူးတယ်လို့ဆက်ပြောပါရယ်မြန်မာနိုင်ငံတုန်းကမှစစ်ကောင်စီတပ်ကအခြေချနေထိုင်တဲ့ဗျူဟာကုန်းတွေစခန်းကုန်းတွေရဲစခန်းတွေအပြင်မြို့သိမ်းတိုက်ပွဲတွေနဲ့မှာကြုံတွေ့နေရသလိုလူထုအပြေးထောက်ခံမှုတွေလည်းမရှိတော့တဲ့အတွက်စစ်ကောင်စီတပ်ဟာတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့
လူထုအကြတွေးကြွေးစေဖို့အတွက်နီလန်မျိုးစုံနဲ့ဆွဆွဲပြောဆိုမှုတွေရှိလာနေပါတယ်။လက်ရှိမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့မူရည်စေဝါအွန်လိုင်းလောင်းကစားရဇဝဲမှုငွေကြေးခွာချမှုလူကုန်ကူးမှုစားတဲ့ရဇဝဲမှုတွေအလုံးရဲ့ပိတ်ကိုင်းရှိမှာရဇဝဲဂိုင်းချုပ်ကြီးဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နဲ့အပေါင်းအပါဗိုလ်ချုပ်ကြီးတွေသာဖြစ်တာကြောင့်တရုတ်နိုင်ငံအစိုးရနဲ့နိုင်ငံတကာရဇဝဲခုံရုံးကဖန်ဝရန်ထုတ်ပြီးဖမ်းဆီးတဲ့နဲ့အချင်းရောက်နေပြီလို့လဲဥခိုင်သူခါကပြောပါတယ်ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ဆက်လက်ပြီးပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးသွားပါမယ်ရှင်။မြန်မာနိုင်ငံရဲ့လူသားချင်းစာနာမှုဆိုင်ရာအကြက်တွေဟာကြောက်ကဘာစွန်းပေါ်မှာရောက်ရှိနေပြီလို့ကုလသမဂ္ဂကသတိပေးလိုက်ပါတယ်။မြန်မာနိုင်ငံလူဦးရေရဲ့၃ဘုံ၃ဘုံဒါမှမဟုတ်လူဦးရေ၁၈တန်းကျော်ဟာလူသားချင်းစာနာမှုဆိုင်ရာအကူအညီတွေလိုအပ်လျက်ရှိနေပြီးအကြက်တဲကြကဘာစွန်းပေါ်ရောက်ရှိနေပြီဖြစ်တယ်လို့ကုလသမဂ္ဂကဒီဇင်ဘာလ18ရက်နေ့ကတတိပေးလိုက်ပြီးလိုအပ်ချက်တွေအတွက်လာမယ့်နှစ်မှာအလူငွေဒေါ်လာ1ဘီလီယံလောက်ရရှိဖို့တောင်းဆိုထားလို့သိရပါဗျ။မြန်မာနိုင်ငံမှာလွန်ခဲ့တဲ့3နှစ်ကစစ်တပ်ကအာဏာသိမ်းယူခဲ့ချိန်မှစပြီးလူသားချင်းစာနာမှုဆိုင်ရာအခြေအနေဟာတစ်နေ့တခြားဆိုးရွားလာခဲ့ပါဗျ။မြန်မာနိုင်ငံလူဦးရေရဲ့ 18.6% တန်းမှာလူသားချင်းစာနာထောက်ထားမှုအထောက်ပံ့တွေလိုအပ်နေပြီးမနေ့ကတည်းကတသန်းပုံများလာက2020နောက်ပိုင်းစကောဆပုံများလာခဲ့တယ်လို့ဆိုပါရယ်အဲ့ဒီအထင်မှာကလေးသူငယ်6တန်းပါဝင်ပြီးနေရွစွတ်ခေါ်ထွက်ပြေးရမှုကျန်းမာရေးစောင့်ရှောက်မှုမရရှိတာတွေပညာရေးပြတ်တောက်မှုစားနေရိတ်ခါမလုံလောက်မှုအာဟာရပြတ်တောက်မှုအတ္တမစစ်သားဖြစ်ဆူဆောင်းခံရမှုစိတ်ပိုင်းဆိုင်ရာဝေဒနာတွေခံစားနေရတယ်လို့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာယာယီညီနိုင်ရေးမှုမာကိုလူကီကောစီကတတိပေးထားပါရယ်အစီအရင်ခန်းစားရအခုနှစ်ဒီဇင်ဘာလ17ရက်အထိနေရက်စုတ်ခေါ်ထွက်ပြေးရသူပေါင်းမှာနေရက်သမ6တန်းရှိပြီးမနေ့ကဆိုရင်အခုလိုအချိန်ကတည်းက1သမ1တန်းပုံများလာတယ်လို့ဆိုပါရယ်အစီအရင်ခန်းစားမှာစစ်တပ်ကအရဲသားတွေအပေါ်စနစ်တကျစီရီအရာအကြံဖတ်မှုတွေကိုပြစ်တင်ရှုတ်ချခဲ့ပြီး2020ခုနှစ်မှာပဋိပက္ခနဲ့အကြံဖတ်မှုတွေပုံမဆွေးရလာနိုင်တယ်လို့ဖော်ပြထားပါရယ်တစ်ဆက်ထင်းမှာပဲ2024ခုနှစ်မှာအခုညအရေးတကြီးလိုအပ်နေတဲ့လူပေါင်း 5.3 တန်းအတွက်အလူငွေဒေါ်လာ964တန်းကိုကိုချာကကုလသမဂ္ဂမှာတိုက်တွန်းတော့ခဲ့ပါတယ်။တရုတ်နိုင်ငံအနောက်မြောက်ပိုင်းကန်ဆူးပြည်နယ်မှာငလျင်လှုပ်ခတ်ခဲ့တာကြောင့်လူပေါင်း100ကျော်သေဆုံးပြီးတော့အဆောက်အုံတွေပျို့ကျပျက်စီးသွားခဲ့လို့သိရပါတယ်။တရုတ်နိုင်ငံအနောက်မြောက်ပိုင်းကန်ဆူးပြည်နယ်မှာတလင်းလာနေညီတကောင်ရဲ့အချိန်ကအင်းအား 6.4 မဂနီတူရှိတဲ့မြင်းကလေးတခုလှုပ်ခတ်ခဲ့ပြီးနောက်လူနေအဆောက်အုံတွေပျို့ကျပျက်စီးကလူပေါင်း136ယောက်သေဆုံးခဲ့ပြီး400ကျော်ဒဏ်ရာရရှိခဲ့တယ်လို့ CCTV သတင်းဌာနကထုတ်ပြန်ကြေညာပါတယ်။ငလျင်လှုပ်ခတ်ခဲ့တဲ့ဗဟိုချက်မှာကန်ဆူးပြည်နယ်မြို့တော်လန်ကျိုမအနောက်တောက်ဘက်မိုင်80ကျော်မှဖြစ်ပြီးမြေအောက်အနက်9မိုင်မှလှုပ်ခတ်ခဲ့တာကြောင့်အပြက်စီးများခဲ့တယ်လို့ဆိုပါတယ်။ရေခဲမှတ်အောက်ရောက်တဲ့အထိအေးဆန်းနေတဲ့ရာသီဥရောအောက်မှာကယ်ဆယ်ရေးအဖွဲ့ဝင်တွေရဲတွေနဲ့စစ်သားတွေကအသက်ရှင်ကျန်နေသေးတဲ့သူကိုအပူတပြင်းရှာဖွေကယ်ဆယ်မှုတွေပြုလုပ်နေကြပါတယ်။တရုတ်သမ္မတရှီချင်းဖင်ကကယ်ဆယ်ရေးလုပ်ငန်းတွေကိုအစွမ်းကုန်ဆောင်ရွက်ကြဖို့တိုက်တွန်းခဲ့ပါတယ်။ငလျင်တဲ့အတိတ်ကခံစားရတဲ့ကြည်ရှိရှန်ဒေသမှာရဲစီမီနဲ့ရေတွေပြတ်တောက်သွားပြီးဘေးလွတ်ရာကိုရှောက်တင်းခဲ့ကြသူတွေမှာအနုပ်73ဒီဂရီအထိရှိတဲ့အရေးတံကိုခံစားရတယ်လို့ဆိုပါတယ်။တရုတ်နိုင်ငံမြောက်ပိုင်းရှန်စီဟန်ပိုင်းရှောင်းနှင်းပြည်နယ်တွေမှာအခုရက်ပိုင်းအတွင်းနေ့ပူချင်းရုတ်တရက်ထိုးကျသွားပြီးရေခဲမအောက်ရောက်တဲ့အထိအေးဆက်လျက်ရှိနေပါတယ်။ရင်းစရာသတင်းဌာနကနေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့ဒီမှာလည်းထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်မတို့ရင်းစရာကထုတ်လွှင့်တဲ့သတင်းတွေကို www.ranger.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။ရင်းစားရုပ်တံကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးကျန်းမာရွှင်လန်းကြပါစေရှင်။